င်ဝါအင်ရှိုးမှာ2019ဒီနှစ်မှာကျွန်တော်ပထမဆုံးနှစ်ဆူရခဲ့ပါတယ်ကျွန်တော်ပထမဆုံးမြန်မာပြည်မှာပထမဆုံးလုပ်တဲ့ MBAF ကပေါ့နော်တက်တူကွန်ဗန်ရှင်မှာကျွန်တော်ပထမဆုံးတက်ဆူရခဲ့ပါတယ်2016မှာခင်ဗျအဲဒီ2016အတွင်းမှာပဲနောက်တဲ့ဒုတိယပွဲပေါ့ဒုတိယပွဲတင်ပြန်ပြီးတော့တက်တူကွန်ဗန်ရှင်ပြန်လုပ်တယ်ပြန်လုပ်တဲ့ပွဲမှာလည်းကျွန်တော်နှက်ဆူရခဲ့ခင်ဗျပထမဆုံးတက်ဆူရဲ့တတိယဆုံးတက်ဆူ2019မှာကကြာတော့ကျွန်တော်ကထိုင်းမှာသွားပြိုင်ရခင်ဗျထိုင်းမှာကပထမဆုံးတက်ဆူထက်ရခဲ့ဟုတ်ပြီးတော့စင်ကာပူမှာကြာတော့ဒီ2019မှာเนาะစင်ကာပူအင်ရှိုးမှာ2019ဒီနှစ်မှာကျွန်တော်ပထမဆုံးနှက်ဆူရခဲ့ပါကျွန်တော်တို့ဒီပထမဆုံးဒီထိုင်းတက်ဆုမရခင်မှာအချိန်မှာအရင်ရှေ့နှစ်ကပေါ့နော်ကျွန်တော်သွားပြီးတော့ထိုင်းမှာသွားပြိုင်တယ်ပြိုင်တဲ့အချိန်ကအစားပြေတွေ့ကြုံကတခြားနိုင်ငံတကာမှာရှိတဲ့ artist တွေအချင်းကျွန်တော် Asian ချင်းချင်းဆိုနှိမ်ညားတယ်ပို့ဆိုးတာမြန်မာပြည်ဆိုရင်ပို့နှိမ်ဟိုစိတ်တက်ကြတဲ့ခါကြီးလည်းရှိရောဒါပေမဲ့အစွဲမလျှော်ဘူးပက်လိုက်တော့တော်တော်ဆိုးတယ်အဲတက်နှစ်တော့ခံခဲ့ရတယ်ပေါ့အဲထပ်ပြိုင်တယ်မကျေနပ်သေးဘူးပေါ့မကျေနပ်တော့ထပ်ပြိုင်တယ်ကျွန်တော်ပထမဆုံးထက်ရအဲဒုတိယရက်မှာပေါ့နော်အဲစင်ကာပူမှာလည်းပထမတစ်နှစ်အဲ့တိုင်းပဲသွားပြိုင်တယ်သွားပြိုင်တယ်ကျွန်တော်တို့ဟိုမြန်မာဆိုတာသွားပြောရတော့ဘူးမှမသိဘူးလို့ဖြစ်နေတာပေါ့ပြီးတော့နိုင်ငံကြီး artist တွေကတော်တော်များကမ္ဘာကျော်တွေလည်းလာပွဲပေါ့ဒါက international ဖြစ်သွားပြီပေါ့အဲ့ဒီလိုပဲနည်းနည်းအခွင့်အရေးပေါ့နော်ကိုယ့်အတွက်အသိပြီးတော့အားသာမှုမရှိဘူးတေးချာချာကြည့်တယ်ဘာတွေအမှတ်ပေးလို့ပေးမှန်းလည်းမသိဘူးဒါပေမဲ့ပထမတစ်နှစ်ကအတွေ့အကြုံတွေရတော့ဒီတစ်နှစ်ကြမှာတေးချာစီစဉ်ရမယ်သူတို့ကလည်းအဲ့လိုစီစဉ်ပြီးလာတာငင်းနေရမရှိအောင်လို့အရေးချင်းပြနိုင်တဲ့အခါကျတော့ဒီတစ်နှစ်မှာပြန်ပြီးတော့ကျွန်တော်စုပြန်ရတယ်။ပြန်ပွဲတွေကသူတို့ကခေါင်းစဉ်အောက်တွေရှိတယ်ပေါ့။ကျွန်တော်တို့စိတ်ကူးနဲ့ creation လုပ်ခွင့်ရှိတယ်။အဲဒါပေမဲ့ကျွန်တော်တို့ကဘယ်လိုလုပ်ရလဲဆိုတော့တကဘာလုံးမှာဘယ်လိုပုံတွေကိုဘယ်သူတွေကရေးနေကြတာလဲ။ပြီးတော့ကျွန်တော်နဲ့ပြန်မဲ့ပေါ့တခြားနိုင်ငံ artist တွေကဘယ်လိုပုံတွေလက်ရမျိုးပေါ့နော်ဘယ်လိုလက်ရမျိုးတွေမှာတော်တော်ကောင်းနေလဲပေါ့။သူတို့ရဲ့အားသာချက်တွေအားနည်းချက်တွေကိုကျွန်တော်ကစမ်းစစ်ကနေတိုင်းကြည့်ရတယ်။ပြီးလို့ရှိလို့ရှင်သူတို့ထက်ဘယ်လိုလုပ်လိုက်ရင်ပိုကောင်းမလဲပေါ့။ပြီးတော့ကိုရေးမဲ့ဟို character တခုပေါ့ကိုရေးမဲ့သူအဲဘယ်လိုပုံမျိုးဘယ်လိုအသားရည်မျိုးဘယ်လိုရုပ်ရည်ပေါ့ဘယ်လိုခန္ဓာကိုယ်ပေါ့အဲ့လိုမျိုးနဲ့ line မလဲပေါ့အဲ့လိုမျိုးကျွန်တော်တို့ကပြန်ပြီးတော့ခွဲကြပြီးတော့အသားရည်တော်တော်ကောင်းမွန်ရမယ်ခန္ဓာရည်ရှိတဲ့ model ရမှလည်းကျွန်တော်တို့ကအဆင်ပြေတာပေါ့အဲဒီတစ်ခေါက်ကတော့တော်တော်လေးတိုက်ဆိုင်မှုကောင်းသွားတယ်ပြီးတော့ခန္ဓာရည်ရှိတဲ့အသားထူတဲ့လူနဲ့ပြီးတော့ဇွဲရှိတဲ့လူနဲ့အဲ့လိုမျိုးသွားပြီးပေါင်းဆက်မှုဆက်ရအစားဆိုရင်တော်တော်ဆိုးတယ်ကျွန်တော်ပြိုင်ပွဲတစ်ပွဲပြိုင်လို့ရှင်ဒီမှာတော့ customer အများကြီးသုံးနေရဆေးရအကောင်းနေပါကျွန်တော်ဟို US မှာကျွန်တော် rather တယောက်ရှိပါเนาะပစ္စည်းအကုန်လုံးအစားသူတို့နိုင်ငံ local ပေါ့သူတို့နိုင်ငံကဟောင်းမှာကျွန်တော်ဝယ်သုံးပါပြိုင်ပွဲအတွက်ပြင်ဆင်တာအစားကျွန်တော်တို့ကအဲ့ခါနေမှာတီးတန်းမှားပြီးတော့ set တွေဆိုလို့ရှင်သူတို့ဘယ်လိုကဘာကျော် artist တွေကဘယ်လို set မျိုးစားရသုံးလို့ဘာကြောင့်ဒီလိုလက်ရမျိုးရတာလဲပေါ့အဲ့ဒါရဲ့အစားကျွန်တော်တို့ကဝယ်သုံးတယ်ပြင်းစင်မှုပိုင်းနေရာကျွန်တော်တို့ပွဲတစ်ပွဲဆိုရင်အနည်းဆုံးတစ်လ2လ3လအချိန်ကိုကြိုပြီးတော့ကျွန်တော်လှုပ်တာဟိုချက်ချင်းအနာကတ်မှဝုံတိုင်းပြိုင်တာတော့အဆင်မပြေဘူးအဲ့လိုမျိုးကြတော့ရတော့ရတယ်ပေါ့နော်ကံအားတင်းလျော်သွားပေါ့ဒါပေမဲ့တကယ်ကိုကအတွေ့အကြုံမှအကောင်းဆုံးစူးရခြင်းတော့ကြိုတင်ပြင်ဆင်မှုကတော့အားသာတယ်ဟုတ်တော့ကျွန်တော်အရန်ဟိုကကျွန်တော်ကြိုက်တဲ့ artist ကြီးတွေရှိရပါတော့အဲပြောရရင်ကဘာကျော် world artist တွေကနီကိုဟရာတို့တို့ပြောလို့ရှိရင် elite ကိုဟရာတို့အဲ့လိုမျိုးတကယ်ကိုအရန်ကြိုက်တဲ့ artist တွေပေါ့သူတို့တောင်မှကျွန်တော်ကိုပုံကြည့်ပြီးတော့သူတို့တေချာကြည့်တာမြန်မာပြည်ကဒီလိုလက်ရမျိုးသူတို့တခါမှမထင်တော့ဘူးနော်ဘာလို့ဆိုတော့ဒီလောက်ထိကို sleep ပုံမှနေရာသူ့နေရာနဲ့သူလေးအထားသူလေးကဆိုတည်တည်တက်တက်နိုင်တဲ့ပုံပေါ့နော်ကြည့်လိုက်တော့ကျွန်တော်ကိုကြည့်လိုက်တော့လေခန္ဓာကိုယ်ကအကောင်အတေးသေးနေသူကကြောင်မှာကျွန်တော်တည့်မလားသူတို့ထဲမှာသူခလေးပဲရှိသေးတယ်အဲ့လိုပုံစံပြင်နေအောင်အဲသူတို့အန်အောင်နေမြန်မာပြည်ကဒီလိုမျိုးလာဒီနေ့ကတော့တော်တော်လေးမျက်နှာပဲလှရလို့ပြောရမယ်ဟိုအရင်နေ့တွေတော့ဘယ်သူမှကိုယ်အဆောက်ပဲလုံးမဲ့လူမရှိဘူးအဲ့လိုမျိုးဖြစ်နေတယ်တည့်မလား
အဲဒီနေ့ကြတော့အဲ့လိုမဟုတ်သူတို့တွေကအစားကိုယ်လာမိတ်ဆက်တာမျိုးတွေသူစကားပြောတာမျိုးပြော feeling ကတော့ဖြစ်တယ်သူတို့နဲ့ပြိုင်ကန်ပြီးမှလည်းကျွန်တော်တော့ feeling ပြည့်ဩဆိုတော့အရင်နှစ်ထက်ခံရပြီးပါတယ်တည်ပြီးပါတယ်လေသူတို့ကလည်းအဲ့လိုပဲကျွန်တော်တို့အခုဒီနေ့လှုပ်တယ်လို့ပဲ၃လတို့တချို့တစ်နှစ်လို့ကြိုပြီးလှုပ်ထားတယ်အဲ့တော့ကိုကားဟိုရောက်မှသွားလှုပ်တဲ့လူနဲ့အချိန်လှုပ်ယူပြီးတော့တေချာလှုပ်တဲ့လူနဲ့ကအားသာကျဲအဲ့မှာရှိတာဟာစူဂျေးကတော့ကျွန်တော်တို့ပတ်ဆံမရဘူးဗျဘယ်လိုပဲဘယ်နဲ့ဘယ်နိုင်ငံသွားပြန်ပြန်ပဲပတ်ဆံမရဘူးကျွန်တော်တို့ပွဲကကြေးသားပွဲမဟုတ်ဘူး။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကအတိမတ်ပြုတ်တာ။နိုင်ငံတကာကအဲ့လိုမျိုးလာပြိုင်အတိမတ်ပြုတ်တစိမ့်ပဲရတာ။အဲပြီးတော့စုလက်ဆောင်ပစ္စည်းရောရတာပေါ့။စုလက်ဆောင်ပစ္စည်းကဒီတစ်ခေါက်ဆိုလို့ရှိရင်တော့မဆိုပါဘူး30ဘိုးလောက်ဝင်းကျင်လောက်တော့ရှိတယ်သူတို့ပေးတဲ့ပစ္စည်းက။ဆက်နှလုံးဒီတစ်ခေါက်ဆိုနှစ်စုဆိုတော့ဆက်နှလုံးရတယ်။ဆေးနှစ်စီးရီရတယ်။ဘယ်လိုချက်လို့ရှိရင်လို့လိုရှင်းနေပါရဲ့ပေါ့။တတူးလိုချင်းဒီလောက်ပါ။ဒါပေမဲ့ကိုကုံနာလောက်မရှိပါဘူး။အဲကျွန်တော်တို့ကဥမာပွဲတပွဲသွားရင်စင်ကူပွဲသွားရင်30 40ကုန်တယ်အနည်းဆုံးဒါတော့အာခြွေတာပြီးသွားရင်တော့ကြိုက်တဲ့အချိန်ကျွန်တော်ကပြိုင်ပွဲကိုကြိုက်တဲ့နိုင်ငံသွားပြိုင်လို့ရနေတယ်အခုကဒီဆိုရှယ်မီဒီယာခေတ်ရောက်သွားတော့ဟိုတချို့ကအီးမေးလ်နဲ့လင်းပို့ပြီးပြိုင်ပွဲအတွက်ပေါ့နော်အဲလာပြိုင်မလားသူတို့နိုင်ငံကိုဖိတ်ဖိတ်တယ်ဆိုပေမဲ့အလကားဖိတ်တာမဟုတ်သိရမလားသူတို့အထက်မှာဝင်ပြိုင်ရင်ကျွန်တော်ဘူးဂျေကျွန်တော်ဝယ်ရတော့မှာလေအဲနေရာကအဲ့လိုပြိုင်ပွဲပြင်ဆင်မှုထက်လို့ရအောင်အဲပြိုင်အောင်မှာနောက်ပွဲလေအများကြီးရှိပါသေးတယ်အမေဘယ်နိုင်ငံကိုသွားပြီးပြန်မလဲတော့လောလောဆယ်မသိသေးဘူး။ဟောဆိုတော့တကယ်အေရှာမှာပေါ့နော်ဟိုနည်းနည်းလူတိအများဆုံးဖြစ်တဲ့စင်ပေါ်မှာတော့မှဟိုရသွားပြီဆိုတော့နောက်ထပ်တူးထက်ပိုကောင်းတဲ့နိုင်ငံသွားဖို့ဆိုရင်ကုန်ကြသေးကလည်းမရအောင်ပါ။အဲ့တော့နည်းနည်းစီစဉ်ရသေးတာပေါ့။ဟောအာစူရသွားလို့ထပ်ပြိုင်နေတာမဟုတ်ကျွန်တော်စိတ်ကဒီပြိုင်ပွဲတွေမှာအတွေ့အကြုံများပိုရခြင်းတယ်။ပြီးတော့ကျွန်တော်အရေးချင်းဘယ်လောက်ထိပေါ့နော်။ဘယ်လောက်ထိပိုတော်လာမလဲပေါ့။ကိုဒါလုံနိုင်တာအားမရလေဘယ်လောက်ထိပို့လုံနိုင်မလဲပေါ့အမြင်နဲ့အမြင်နဲ့လှုပ်ချင်နေတာပြိုင်ပွဲကြားတာနဲ့ကိုရဲ့ဟိုရှိုးဝဲလိုပဲခံစားနေရမှုရှိတယ်ပေါ့အမြင်နဲ့အကြောင်းလည်းပြိုင်ပွဲတွေပြန်ပြည့်ပါတယ်ထပ်ပြိုင်မှုလည်းအဆင်ရှိပါတယ်အာဘီနဲ့လူတွေကတော့ကျွန်တော်တတူးဘဝစကြတဲ့ဟိုကတတူးလောကတဲ့ဝင်ငယ်ရအခုချိန်ဒီပေါ့ကျွန်တော်အားပေးလာတဲ့ညီကိုတငယ်ချင်းတွေအကုန်လုံးပြီးတော့မိတ်ဆွေပေါ့အကုန်လုံးကကျွန်တော်ကိုသမင်းရှင်နေပါပဲဟုတ်အဲ့ဒီအတွက်ကိုအခုချိန်ဒီလည်းကျွန်တော်ဒီလိုဖြစ်လာတာလည်းသူတို့ကြောင့်ပါအဲ့ဒီအတွက်ကိုကျွန်တော်တို့ကအမြဲတမ်းကျွန်တော်ရဲ့ကျေးဇူးရှင်အဖြစ်ရှိနေပါပါ